everyone, welcome back from my YouTube channel. I know it's been so long, there's so much going on at once, but I'm finally back. Thank you so much for waiting for me patiently, it means a lot to me. So today is my first episode of my Support Local Made campaign on my YouTube channel. I am going to be doing that so much more on my YouTube channel. ဖူအဒီဟာလေးလုတ်ချင်နေရအရန်ကြပြီပေါ့เนาะအခုလိုမျိုးအကုန်လုံးစီးပွားရေးချက်တဲနေရအချိန်မှာအကုန်လုံးရုန်းကန်နေရတယ်အဲ့အတွက်ကြောင့်မလို့ဖူကတစ်ဖက်တစ်လိုင်းကနေပြီးတော့အားလုံးကိုကူညီချင်တာပေါ့เนาะအခုမြန်မာပြည်မှာလိုကယ်မိတ်လေးအများကြီးထွက်ပေါ်လာတယ်ပြီးတော့သူတို့ရဲ့ ဆိုဝတ်ထားတာတော့မိုနာချီဘရန်လေးဖြစ်ပါတယ်ဒီဒရက်လေးကလိုကယ်အင်္ဂလိပ်မိတ်ခြေသားနဲ့အချုပ်လုပ်ထားဖြစ်ပါတယ်ကတ်တင်အရန်ကောင်းတယ်ချုံရိုးချုံသားဘာမှပြောစရာမရှိဘူးသူကကက်ဂျူအယ်ရနေပြီးတော့ကိုကဖိုင်ဒိုင်းနေသွားချင်လားသူမဟုတ်ဘာသ်ဒေးပါတီသွားချင်လားဝက်ဒင်းသွားချင်လားအဲ့ဒီကိုအကုန်လုံးဝတ်လို့ရတယ်သူကဟိုင်ဖက်ရှင်နဲ့တော့တော်တော်တော်လို့ပြောလို့ရတယ်ကက်ဂျူလည်းဖြ
I really get that energy. Go out wedding, it's all the yare, birthday party, it's all the yare. So, check that out, the yare. So, Oko Watai, Brandy Gar, Rocks, where Brandy Bitch by. Tuga, Poo, Nina, describe Loa Messalushi. Timeless fashion look describe look chimai. Beche mama so will loya dress it to go chimai. You are versatile today. But to a simple dress, you ma di lumio, the rouge details say, no, a cool, the rouge angelia, a young kissania, so the young trendy, chitta dress it cool, a yellow yarb, no. So yet, cutting choyo choga, to get a jambo, they tell on it, quality a janga, a beata. Quality gown and dress to cool of one in my. So, I thought you really she had the dress in the mega nature's magic dress. The coy, poor the dress go sappy or kind be a chile clear, poor satama heel, lumio kanzaya, dinane, each and a beer, the bawa lead to poor yoga look kanzaya. So, do you strolly little dress in Moloda, poor personal favorite dress of your yam, right? A cool wood tire brandy and the mayor of floral up to buy it. The floral ups when the melly that yan chibo gown it. ကောက်စုပ်ပြီးတော့ထားသားထားလာဝတ်ဖို့အတွက်တော့ ตัวนี้มาบ้าไม่ใช่ๆบ้าไม่โดใช่ๆปิ้วเอ็นจีแลไม่ๆใช่ป่ะเนาะกูอ่ะกูโกเอาท์วันเสร็จเลยวิทาป่ะเนาะกูคลอสเซ็ตเทมมาดาลิตะคู่ใช่ๆอ่ะพออ้าวกูโหเตยแล้วกางซ้าเสียไม่รู้ตู้มาเป้ได้หาเลยเนี่ยวุ้ยเลยอ่ะสรุปว่าดาเยสิเป้หาเลยตะคู่ป่ะกูอ่ะดาမျိုးป่ะเนาะบลูเปียมเลยคิวผิดแต่หาตอนๆวุ้ยเลยไม่ใช่อูดาแม้จี้โลกางพี่แล้วซิมเปิ้ลผิดพี่แล้วคิวผิดอ่ะสรุปว่าวุ้ยเลยใช่ အခုဝတ်ထားတဲ့ဘရန်လေးကတော့တာနီလို့ခေါ်ပါတယ်ဒီဘရန်လေးကိုပူအရန်သဘောကျတယ်အားလုံးသိရတဲ့အတိုင်းပူရဲ့အကြိုက်ဆုံးဖက်ရှင်ကကွန်ဖော်တေဘယ်ဖြစ်ရမယ်ပြီးတော့စတိုင်လစ်ဖြစ်ရမယ်ပေါ့နော်ဒီအင်ဂျီရဲ့အသားကအင်းလေးချီထဲကနေပြုတ်လုပ်ထားဖြစ်ပါတယ်ဝတ်လိုက်လို့ရှင်အရန်အေးအေးလေးဖြစ်တယ်ဒါမဲ့စောင်းလို့ရလို့ရှင်လည်းနွေးစီရဲ့ဒီအသားကတော့ဘာလည်းမဆိုတွဲဝဲလို့
stylish lip today. Your Japanese fashion belly thought about now. Goa dao, now buying Jalushin, Kiri, but watching up your pier, don't more casual upon nothing. I didn't hang out looking up your ball, but Benny and Mamma saw it. Tell you a copy of Willa Yapa, eh? Jimmy in a bit of your shorts in a bit of your pier. Who did it about it? A Jason Praga, Ega bar, Angie Lima, Ega Patine. For me, what I got here the voja. Time you pull me up on a pro, Zara, H&M, Mapu, ZGB, Bayway. It might be Mazushi, Dashai, very comfortable today. But I'm so long out of time, the bomb you bought at the AGA. Be up, top back, Tania, top back, Lily, she is surely, she is. Through my damn you, hand paint, Lily, she is not a design bones and lose on one. The top back got a young magic, magic, and now the phone tell you, yare. ထုတ်ပက်မှာအိတ်ကတည်းကမြပါတဲ့ပေါ်ကြပါဆိုတော့တခါကျရင်ဖုံးလို့မြပစ္စည်းထည့်ရအများကြီးတူဆိုလို့ရှိရင်ဒါလေးကပတ်တည်ပဲအခုနောက်ပိုင်း plastic
ဒီ short chart ပို့လို့မြင်ရတဲ့သူတွေဆိုလို့ရှိရင်ဒါလေးတွေလွယ်ပြီး market place ဆိုဘာမှတောက်လို့ရတယ်ဝယ်လို့ရတယ်ဒါလေးကို fashion အမြတ်လည်းလွယ်လို့ရတယ်ဒီအိတ်လေးကလည်းအင်းလေးချီနဲ့ပဲလုပ်ထားဖြစ်ပါတယ်သူတို့ရဲ့ပစ္စည်းရဲ့အကုန်လုံးအင်းကြီးရဲ့အကုန်လုံးကဒီအင်းလေးချီတဲ့နဲ့ပဲလောမ local made စစ်ဖြစ်ပါတယ်အခုဝတ်ထားလေးကတော့ Shimin Sewing Studio ဖြစ်ပါတယ်ဒီအင်ဂျီလေးကအရင် creative ဖြစ်တဲ့အရင် fun ဖြစ်တဲ့ faithful ဖြစ်တဲ့သူတို့ရဲ့ရွယ်ချက်ကဝတ်တဲ့သူရဲ့ mood ကို lift up လုပ်ချင်တာတဲ့ so any purpose နဲ့ဒါလေးကိုချုပ်ထားဖြစ်ပါတယ်အရင်ချုပ်ကောင်မှာတိုင်းတိုင်းဆိုတာအခုအရင်ခေတ်ဆန်နေရဲ့အရာလေးဖြစ်တယ်ပြီးတော့ဒါကမြင်းချံခြည်တယ်တဲ့ပြုလုပ်ထားဖြစ်ပါတယ်ဖူးခုနဝတ်ထားတော်တော်များအင်္ဂလိပ်ခြည်တယ်နဲ့မြန်မာနပြီးရဲ့မြင်းချံခြည်တယ်နဲ့ပြုလုပ်ထားဖြစ်ပါတယ်ဘာလဲမြင်းချံခြည်တယ်ယူတော်တော်များအိနေရင်းနေပဲချုပ်ဝတ်တယ်ပေါ့နော်ကောင်းကောင်းမချုပ်ဝတ်လို့ရတယ်ဆိုပြီးတော့သူအဲ့ဒါအမျိုးပြောင်းချင်တာအဲ့ so တကယ် very playful ဖြစ်တယ်ပြီးတော့ kimono လေးက belt ဆိုကောက်ပြီးတော့ဝတ်ပြီးတော့ခုဆိုခုအောက်က sports bra လေးနဲ့ဝတ်ထားအော်ကိုက gym သွားချင်တာဖြစ်ဘာဖြစ်အောက်ကနေပြီးတော့ဟိုဒါလေး sports bra လေးဝတ်ပြီးအပေါ်ဒါလေးထပ်ဆုပ်ပြီးတော့ gym သွားရုံပဲဆိုသူ့ရဲ့ page မှာတခြားအယောင်တွေအကုန်လုံးကလည်းလုံးဝ pastel color very fun ဝါတို့လိမ္မော်တို့ပြီးတော့ purple ပဲအဲ့လိုမျိုးအယောင်လေးဆိုတော့တတ်ပြီးတော့ကြည့်လိုက်ကြပါအခုဝတ်ထားလေးကတော့အားလုံးနဲ့ယဉ်ကျေးမှုဖြစ်တဲ့ PLA clothing ကနေဖြစ်ပါတယ်ဒါလေးကလည်း local brand လေးတစ်ခုပါပဲသူ့စီမားကလေးရွေးချယ်စရာကြီးအများကြီးရဲ့အများကြီးပဲနိုင်ငံခြားမှာ e-source တို့ shane တို့ရှိတယ်လို့မျိုးဒါပို့မြန်မာနိုင်ငံအတွက်ဟိုတကယ်ကို clothing ပေါ့နော် platform တစ်ခုဖြစ်လာနိုင်တယ်အခုပို့ဝတ်ထားတော့မေမျိုး vest ဆိုတာလေးဖြစ်ပါတယ်သူတို့စီမားတော်တော်ရောင်းဝါးကောင်းတယ်လို့ပြောလို့ရတယ်ဒါလေးကဟိုအခုအရင်ခေတ်ဆန်းနေဒီ vest လေးနဲ့ဒီလက်ပြက်လေးနဲ့လေဒီလက်ပြက်လေးနဲ့အောက်ကနေပြီးတော့ဟို color ပါတယ်ဒီဟာလေးအောက်ကနေဝတ်တာလည်းရတယ်ဒါပေမဲ့ပို့ဝါကြောင့်အပေါ်ကနေပြီးတော့ထပ်ဝတ်တာကြိုက်တော့ဒါမျိုးလေးထပ်ဝတ်ထားတယ်အရင်လည်းမပါဘူးဒီမှာအောက်ကမမြင်ရအောင်အဲ့လေးလဲလှတယ်ပြီးတော့ဒီမေမျိုး vest ဆိုတာလေးကိုထည့်တာသဘောကျတယ်ဒါကိုယ့်ရဲ့မြန်မာနိုင်ငံက vest တွေကလည်းမေမျိုးကပဲထွက်တာများလေနော် sweater တွေပါလေဆိုမေမျိုး vest ဆိုတဲ့နာမည်လေးပေးထားတယ်ပြီးတော့သူ့ရဲ့အယောင်ကအရင်လှတယ်ဘာလို့မဆိုတော့ဝဲလို့အဆင်ပြေတယ်ပြီးတော့ဒီ angel view ဒီ angel view ကိုဘယ်လောက်ရှာခက်လဲဆိုတော့အလုံးသိမယ်လို့ထင်ပါတယ် angel view တကယ်ရဖို့ကအရန်ခက်ခဲပါတယ်ဒါအခုကိုမြန်မာနိုင်ငံတွင်းမှာဒါကိုရနိုင်တယ်ဆိုတော့ဟိုကအရန်ပျော်သွားဒီကနောက်ဆိုလို့ရှိရင်ဒီကနေပဲဝယ်လို့ရတယ်ဒီမှာအင်ဂျီကအရှိလဲတော်တော်အဆင်ပြေရဲ့ကိုယ့်အတွက်ရရှိလို့ရှင်ဟိုကိုကြိုက်လိုမျိုး trim လုပ်လို့ရတယ်လေပြီးတော့ဒီလိုမျိုးအပေါ်ထပ်ထပ်ဝတ်တာသို့မဟုတ်အောက်ကနေဝတ်တာ anything ပေါ့နော် you can style whatever you want ဒီမှာအရင်လာတယ်ခုနောက်ဆုံးဖူးဝတ်ထားတဲ့အင်ဂျီလေးကတော့ bloom with grace ဆိုတဲ့ brand name ဖြစ်ပါတယ်သူကတော့အဓိက launch ဝယ်ပေါ့နော်အိမ်မှာနေရင်ပေါ့ပါပါဝတ်လို့ရမယ့်အင်ဂျီလေးရထုတ်လုပ်ထားဖြစ်ပါတယ်ပိုးချီသားလေးဖြစ်တဲ့အတွက်ကြောင့်မလို့ဟိုအသားလေးကလည်းအရင်ကောင်းတယ်ဝတ်ရလည်း loose ဖြစ်ပြီးတော့အဲ့မှာအခုဒီမှာဘောင်းမီလေးကလည်းဒီမှာချုံချိုးလေးနဲ့ဆိုတော့ဟိုဘလောက်ချောင်ချောင်ပေါ့နော်ကိုကချောင်ချောင်ဝတ်ချင်လားကြက်ကြက်ဝတ်ချင်လားကိုကြိုက်တယ်လို့မျိုး adjust လုပ်ရတယ်ပြီးတော့သူ့ရဲ့ဒီလုပ်ငန်းရည်ရွယ်ချက်လေးကိုဟိုအရင်သဘောကျတယ်သူကအခုလိုမျိုးအိမ်မှာပူအမြဲနေနေရစိတ်သက်တွေကြာနေတဲ့အချိန်မှာကိုကအိမ်မှာနေပေါ့ပေါ့ပါပါလေးနဲ့ကိုကို confidence ရှိစေချင်တယ်ပေါ့နော်သူကပြီးတော့ဟို word meeting နဲ့ zoom meeting တွေတက်လို့ရှိရတယ်ဒါလေးနဲ့ဟိုအမြင်လှတယ်ဟိုကြည့်လို့ကောင်းစေတယ်ပြောကွာကွာကိုအိမ်မနေပေါ့ပါနေနေပြီးတော့အပြင်ထွက်ပြီးတော့ grocery shopping လုပ်ချင်လားတကယ်ချင်းနဲ့ခဏလေးသွားတွေ့ချင်လားဆိုလို့ရှိရင်လည်းဒီအတောက်လို့ရတယ်ကိုကနောက်ပိုင်း travel လုပ်ချင်တယ်ဆိုလို့ရှိရင်လည်းလေးနေမှာစီးချင်လို့ရှိရင်လည်းပေါ့ပါပါပါဘုကလင်းပေါ်မှာဆိုလို့ရှိရင်ချောက်ကြီးချပြီးထိုင်ရမကြိုက်ဘူးလင်းရဲ့ခုံမှာချောက်တင်ပြီးထိုင်ရကြိုက်တော့ဒါလေးဆိုလို့ရှိရင် loose ဖြစ်တယ်ပြီး very comfortable ဖြစ်တယ်ဆိုတော့အခုနောက်ပိုင်းခေတ်စား lunch ဝယ်တော့ခေတ်စားလာတယ်ဒါမျိုးအပေါ်အောက် one set လေးလေနိုင်ငံခြားနေပြီးတော့ဟိုဈေးကြီးပြီးတော့ပေးဝယ်မယ်ဆိုအခုကိုယ့်ရဲ့ပြည်တွင်းမှာဒီ local mate တွေကဟိုချက်ချင်းဝယ်လို့ရနေဟာရောပဲပို့ပြီးတော့အပေးစီချင်တယ်ဒါလေးဆိုလို့ရှိရင်တော်တော်များလည်းကြိုက်နေတယ်မှလို့ထင်တယ် Bloom with Grace ရဲ့ site လေးရဲ့ page ကိုလည်းခုအောက်က description မှာခု link လုပ်ထားပြပါမယ်အခုတော့ video လေးရဲ့အဆုံးရရှိလာပြီဖြစ်ပါတယ်ဒီ video လေးကိုကြိုက်တယ်ဆိုလို့ရှိရင် like လေးလုပ်သွားပြီးအောင်เนาะပြီးတော့ဒီ video လေးကိုကြိုက်တယ်လို့မျိုးခုနကဖွင့်ထားတဲ့ AG လေးကိုလည်းသဘောကျမယ်လို့ထင်ပါတယ်ဒီ AG လေးတွေသဘောကျရဆိုလို့ရှိရင်ခုက description box မှာ link လေးချပေးထားပါတယ် link လေးတွေကိုသွားပြီးတော့ stock လေးမကုန်ခင်အမြဲတမ်းသွားဝယ်လိုက်ကြတာเนาะပူရာပြည်တွင်းဖြစ်ကိုအပိကျအဖြစ်ပူရဲ့ပတ်ဝန်းကျင်ကိုပို့ပြီးအထောက်အပံ့ပြုစီပါတယ်။ပြီးတော့ပြည်သူပြည်သားတွေရဲ့အလောက်ကအခွင့်အလမ်းတွေကိုပို့ပြီးတိုးပွားစီပါတယ်။အဲ့တော့ကြောင့်မလို့ပြည်တွင်းဖြစ်အချင်းချင်းကို support လုပ်ရင်းနဲ့ let's create a better community. Thank you for watching. Bye bye. နောက်ဗီဒီယိုတွေမှာလည်းတွေ့ကြမယ်နော်။ Bye bye. Bye bye.